ခြားသူတွေအတွက်လွယ်ပေမဲ့အခုချိန်ထိ glow skin မရတဲ့သူမျိုးတွေရှိလားအဲ့လိုလူမျိုးတွေအတွက်ကိုဒီနေ့မှာမမိုးက glow skin ရဖို့အတွက်ကိုအသေးစိတ်လာပြီးတော့ပြပြပေးချင်ပါတယ်ပြီးတော့ဒီအခုလိုမျိုး glow skin ရတယ်ဆိုတာမမိုးကိုယ်တိုင်လုပ်ကြည့်ပြီးတော့မှရလာတဲ့ဟာလေးကိုပြပြပေးချင်တာပါသူက glow skin လိုချင်တယ်ဆိုလို့ရှိရင်เนาะအချက်နှစ်ချက်ကိုတေချာလုပ်ဖို့လိုပါတယ်ပထမအဆုံးတစ်ချက်ကကြတော့ကိုက skin care ကိုစနစ်တကျလိမ့်မယ်ဒုတိယတစ်ချက်ကတော့ကိုယ့်ရဲ့ lifestyle လေးကိုချိန်ရပါမယ်ဒီနှစ်ချက်သာတေချာလုပ်တယ်ဆိုရင် glow skin ကမလိုချင်လဲချိန်တွေပေါက်ရလာမှာပဲဒီလားအဲ့တော့ပထမဆုံး skin care ကိုစနစ်တကျလိမ့်တာလေးကိုမမို့အရင်ဆုံးပြပြပေးချင်ပါတယ် skin care ကိုစနစ်တကျလိမ့်နေဆိုတာကဘယ်လိုမျိုးလဲဆိုတော့ဥပမာကိုကမျက်နှာတက်တယ်ဆိုလို့ရှိရင်facial foam ကိုပေါ့နော် facial foam ကိုမျက်နှာပေါ်ကိုတန်းတင်ပြီးတော့တက်တာတဲ့ဒီလက်ထဲကိုမျက်နှာတက်မဲ့တစ်ခါစာလောက်ပေါ့နော်ဒီပမာဏကတစ်လောက်ကလေးပေါ့နော်အဲ့ဒီတစ်ခါစာမျက်နှာတက်မဲ့ဟာလေးလက်ထဲကိုထည့်ပြီးွားပြီဆိုလို့ရှိရင်အမြုံထအောင်အဲ့လိုမျိုးလေးလုတ်ပြီးွားပြီဆိုမှမျက်နှာပေါ်ကိုတင်ပြီးတော့တက်တာပိုကောင်းတယ်မျက်နှာပေါ်ကိုတန်းတင်ပြီးတော့တက်တာမကောင်းဘူးပေါ့နော်ဒီလိုကလေမမို့လဲနေ့တိုင်းကျင့်သုံးပြီးတော့လုပ်နေတဲ့အရာလေးတွေဖြစ်တယ်ပြီးလို့ရှိရင်မျက်နှာပေါ်ကိုအဲ့လိုမျက်နှာတစ်ကိုတင်ပြီးတော့တက်တဲ့အခါမှာဆိုရင်လည်းကိုကလေချက်ချင်းကြီးပြပြနဲ့အဲ့လိုမတက်ချဘူး1 minute လောက်ကလေးမျက်နှာလေးကိုတေချာလေးပို့ပေးရတယ်ဒီလားစနစ်တကျမျက်နှာတက်တယ်ဆိုတာအဲ့ဒါပဲပေါ့နော်အဲ့လိုမျိုးလေးလုပ်ပေးရတယ်ချက်ချင်းကြီးကိုအချိန်ရတယ်ဆိုလို့ရှိရင်တော့1 minute လောက်ကလေးပို့ပေါ့နော်အဲ့လိုမျိုးလေးပို့ပြီးတော့ကကြမှာ1 minute လောက်မျက်နှာကိုတေချာလေးပို့ပေးပြီးဆိုကကြမှာရေဆေးချပါပို့ပြီးအာနိသင်ကောင်းပါတယ်မျက်နှာပို့ပြီးတော့ cleansing ပို့ပြီးတော့ဖြစ်ပါတယ်cleansing လုပ်တယ်ဆိုလို့ရှိရင်ကိုကမျက်နှာကိုအရင်တက်တန်းကြီးတွေမဆွဲရဘူးညင်ညင်သာသာလေးတွေပုတ်ဆွဲပေးရမယ်ပြီးရင်ကိုကတိုနာသုံးမယ်ပေါ့နော်တိုနာသုံးမယ်ဆိုလို့ရှိရင်တော့တိုနာကတော့ exfoliating toner နဲ့ hydrating toner ဆိုပြီးနှစ်ခုရှိတယ်ကိုကအခု glow skin ဘက်ကိုသွားမှာဆိုတော့ကိုကတော့ hydrating toner လေးကိုသုံးပေးရမှာပေါ့နော်အဲ့ဒါပြီးပြီဆိုရင်ကိုက basic skin care အနေနဲ့လိမ့်မယ် basic skin care အနေနဲ့သုံးမယ်ဆိုရင်ဘာသုံးရမှာလဲဆိုတော့ကိုက cleansing သုံးမယ်မျက်နှာသစ်သုံးမယ် toner serum moisture သုံးရမယ်ဒါတွေတစ်ခုမှ short လို့မရဘူး glow skin တကယ်လို့ကျင်တယ်ဆိုဒီတစ်ခုဘယ်ဟာမှကို short လို့မရဘူးဒါ short လို့မရတဲ့အရာပဲပေါ့နော်ပြီးရင်လိမ့်တဲ့အခါမှာဆိုလို့ရှိရင်ကိုက skin care တွေလိမ့်တဲ့အခါမှာဆိုတော့ဒီလိုပင့်တင်ပြီးတော့အဲ့လိုမျိုးလိမ့်ပေးရမယ်ဒီမျက်နှာကိုဒီလိုဆွဲချပြီးတော့လိမ့်တဲ့ဟာမျိုးမလိမ့်ရဘူးပေါ့နော်အဲ့လိုမျိုးလေးလိမ့်ပေးရပါမယ်ရောမနက်ပိုင်းဆိုလို့ရှိရင် moisture နဲ့ sun cream နဲ့ကိုလိမ့်ပေးရပါမယ်